အဲ့လိုပဲမင်္ဂလာပါနော်ကိုရီပွဲစပါတော့မယ်အားလုံးပဲပေးလိုက်ရှယ်လေးလုပ်ပြပါဦးဖြစ်ပြီလာပြီပါဟေးဘယ်ရောက်လာပြီအားလုံးပဲကိုရီတို့ပွဲစပါပြီနော်တပွဲတည်းပါနော်ဒီတပွဲပဲဖွင့်ခတ်မှာပါနောက်တပွဲကတော့အားလုံးပဲအလုံးမဲ့ပေးတိုင်းရှိတော့ပြီးအပိတ်ကြပါတော့အလုံးမဲ့ပွဲစပါပြီနော်ပန်းပါပဲเนาะအားလုံးပဲ open မှာအခွင့်နေပါမယ်เนาะအနိုင်ဖိုက် open ဝယ်စပါပြီဗျဝယ်စပါပြီမင်းကိုလေးဝမ်းလက်ပါဒီကွက်တို့ပဲတမတ်စတင်ရရှိသွားပါပြီเนาะဝမ်းလက်ပါရာယူပါရာယူပါဝမ်းမာဝမ်းမာဟာရာယူပါလေဆောင်းဝမ်းလက်ပါဝမ်းလက်ပါလက်ပါရာယူပါလေပြပြဒီနေดูละบาดูละบาเริ่มมองยาดูบาเฮ้ยดูละบาလက်တူပါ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 လက်ပါလက်တူပါပေါင်းပါဗျာကွာတက်ဆက်ပဲတလုံးပေါက်သွားဗျာ1 2ဖြစ်သွားပါပြီပေါက်ပါပေါက်မှောင်လို့1 2ပါဟိုဘက်ရွှေ့လိုက်ကောင်းတယ်နော်ပေါက်မှောင်ပေါက်လို့ကိုဆိုင်ဆိုင်ငယ်မမသိဘူးနော်နေလေပါလေးနဲ့ကြောက်တယ်အဲကြည့်ကြည့်ရမဟုတ်ကဲ့ပါကိုကျွန်တော်ဟိုဘက်ရွှေ့လိုက်မှာပြဒီဘက်မှောင်းတယ်ဟာ1 2 1 2 1 2 ပါဗျာရာလူပါดูออกมาสีกว่าอยู่กูเนี่ยเนาะดูออกมาเอาก็แม่จ้องเลยสิล่ะสิล่ะ
联系了。哦，你加我的，我加我加的，谁来了？都二吧，都二吧，喏。接不落网吧，我来呗，来呗，都二吧。都二吧呗。3 2 啊刮的这么摸外边了 3 2 啊那表演的漂亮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 3 2 吧 3 2吧加油吧嘿好嘛呀 4 2吧阿德三名报过来呢 4 2吧哎妈妈妈妈哎妈妈这样子回来目标回来目标加油吧这是哪一个嘿 9 5原因2 4吧没人 4 2吧好的郭文凯 4 2吧我扣一秒吗我就没记得敲谁就我扣一扣都付吧冒了就你还叫好 3 4吧 哦没读啊你呢哦你呢你呢好给吧我去过名了吧哦没读吧哦没读吧哦对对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 对干嘛呢 4 2吧所以对我的在国生气4 2吧那真的你不要冒那个表情我不敢也转去了会吗会会几个那一类吧阿特伯格的是谁的这个是另外一个呢4 2没读呢
4 ba quarter ba tamam mu ba ya no 5 4 ba oh 5 ba 4 5 ba fight over fight off mat tu wa ya no fight over boy jai lu me ya ¿Qué hago? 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 ¿
ไปกันเซมบิวขึ้นเปี่ยวไปกันเลยอ่ะလာဖြစ်နေပါတယ်เนาะ7 5ကိုဖိုက်ကတိတ်အစင်မပြူးဖြစ်နေတယ်เนาะဆောရလေဒီတော့လာ7 7 7 7ဟုတ်တယ်တေးကခုလေး7 7ပါဗျာเนาะလက်7ပါဗျာ7လက်ပါ7ပါဆောရလေကျေးဇူးပါလိုင်းရှင်နေအားပေးပါ7 လက်ပါအားလုံးပဲကိုလိုင်းရှယ်လုပ်ပြီးအားပေးကြပါဗျာနော်ဒါတော့ထားထားကြိုက်ရတယ်ကျေးရရရရရကျေးပါပါဝိုင်းဟဲ့ဟောနာရင်ဖောက်ပါတယ်ဗျာနော်နာရင်ဖောက်ပါတယ်နော်ဖောက်ပါတယ်နော်ကိုရတဲ့နေ့ကလိုက်တင်လက်7ပါလက်7ပါ7ပါနိကရန်းမိုင်းကြည့်ရချေမှမပေါ်ဖြစ်နေအမျိုးကြီးပဲဆက်မရဘူးလို့တင်းနေတယ်လို့ရှင်ဒီပါရောဟေးကဝေးပါလေဗျာနော်မတ်တက်သွားရပြီဆိုတော့နော်17ပါမတ်တက်ပါဘူးအပြင်နေပါလေကျေးဇူးပါဟေးမော17 1K မင်္ဂလာပါနော်ဟုတ်ကဲ့မင်္ဂလာပါဝမ်ဒီကျွန်တော်ကြည့်ကြည့်ပါရစေအပူကြီးရောဒီနာမည်ပိုက်တူပါရယ်2 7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 ကစားတော့လေနည်းနည်းချိန်မမရဘူးပေါ့ဗျာ2 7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 不是掉了啦。嗯掉了啦。2 7 吧。2 7 吧。2 7 吧。7 2吧。7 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 2吧。ဟုတ်တယ်ရောက်နေပါတယ်ဘယ်လိုလဲသူဆက်ပေါ်လိမ့်မယ်ချိန်ရှိမှာပါเนาะဘာမှပြောလို့မရဘူးဟေးဟုတ်ပါဘူး27ပါဒီဆိုင်လေးလေးအမြင်မမြင်ရဘူးရောက်ပါနော် 72 ပါဗျာအပူနဲ့ပက်ကမ်းနဲ့ဟုတ်ကဲ့ကောင်းပါတယ်နော်ဗီလာတယ်နဲ့အကျန်အားလေးနဲ့ပုံပုံလေးစအားလေးကိုကောင်းပါတယ်ဘာလို့အေးတူပါအေးတူပါမတ်တက်လာအေးတူပါအေးတူပါကနော်အေးတူပါအေးတူပါမဟုတ်ဘူးပြစားပစ်သေးတော့ပိုက်ကိုမမြင်ရပိုက်ကမြင်ရပိုက်ကတချောင်းမမြင်ရကျိုးတချောင်းမမြင်ရအဲ့လိုပြောဟုတ်9 2ပါ9 2ပါไล่ไล่ไล่จัดละครับยาวกว่าเด้2 2 9มา2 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 9 2 9 2 9มาเด้ก็ประมาณปวยล่ะหุบไปแล้วประมาณปวยป่ะ9 2มา9 2มาได้ป่าวป่ะอย่าเดี๋ยวเราเรียกเอาเสร็จโบเล่
92ပါ4မှတ်ဆက်နံပါတ်ပါเนาะအလုံးမှာဘယ်တော့မဲတော့ဒီလိုမျိုးရမယ်လို့ဟုတ်လားဒီဘက်ကမင်းတို့ကတကယ်လေးတကယ်လေးဟုတ်တယ်ဘယ်တော့လဲဘယ်လာလဲဘယ်လာလဲဟုတ်တယ်ဟုတ်ရနော်ပိုက်လာလေနည်းနည်းရနည်းနည်းရမယ်ဆိုတော့ဟုတ်ပါဘူးဒါကောင်းပါလားနိုင်တူပါနိုင်တူပါမမြင်အောင်ပြင်တယ်ပိုက်ကိုမမြင်အောင်စာပင်ထိုးရတာတိုင်ပေါက်ပါတူနိုင်ပါနော်တူနိုင်ပါတူနိုင်ပါတဲ့ကျွန်တော်တူနေရှိတယ်ပြီးတော့ပေါ့ပြောဟုတ်ကဲ့ပါဗျနှစ်ဘက်လုံးမမြင်ရတာကပိုက်အခုလဲလိုက်ပါတော့ပိုက်ကမမြင်ရတော့စာပင်ထိုးရတာလဲတိုင်ပန့်နေတာပိုက်ကလုံးဝမမြင်ရတော့တိုင်ပတ်နေကြတာဗျ။ဟောအဲ့လိုမျိုးကြအောင်အပြင်းလာမမြင်ရဘူး။ဟုတ်တယ်ကိုကြီးဟုတ်အချိန်ရဲ့ဆိုင်တယ်ဗျာ။နော်ဟေးကတော့ဒီပိုင်းတို့အရင်ကခိုက်တယ်ဟုတ်ကဲ့ခတ်တဲ့အချိန်နဲ့လည်းဆိုင်ခတ်တဲ့အချိန်နဲ့ပြီးတော့မခတ်တာကြာဘူးဒီကနေရောင်နဲ့နေရောင်နဲ့မောင်းနေရတဲ့မောင်းနေတော့ဘယ်ဘူးလက်ကွဲဝိုက်ပြန်တော့မမြင်ရတော့မောင်းနေတယ်နေနေအာ92ပါဟာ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 စနမှာမဟုတ်စားပဲပြက်တာပြိုင်တာမဟုတ်ပိုက်ကိုသူတို့ထိုးတဲ့စားပဲမမြင်အောင်ခင်ဗျာအင်းဟိုင်းနိုင်မှာဒူးနိုင်မှာဘလုံးကြောင်ပြောင်းနေတယ်ဟုတ်နိုင်ဖြစ်သွားပြီနော်ဒီကွက်ဝင်ပါဝါတုံပေါက်သွားတယ်ဗျာနော်ဟုတ်နိုင်ဖြစ်သွားပြီနော်ဟုတ်တယ်ကွာဒီကွက်လက်နာပါလို့နော်ဖေးဖူးလက်နာလားဒီကွက်မော်လက်ကွက်လက်နာပါလို့နော်ဟုတ်ကဲ့ပြီးတော့ဒီနေ့လေးပြောဂရုပီးတာတယောက်တရာမထိုက်ထားတယ်ကာလောက်နော်ဟဲ့ဟဲ့သူလုံးမယ်ကတော့ရောဟိုဟိုလည်းလည်းသူနှိမ့်ဆက်နေတယ်နော်ဒီသူနှိမ့်ဆက်နေတာကဘုရားကလည်းဟုတ်နိုင်ပါသူသိဟားနေဟဲ့ဟဲ့ဟဲ့နိုင်ဟုတ်ပါနိုင်ဟုတ်ပါနိုင်ဟုတ်ပါဗျဒီကစားပြီးတေးပါဗျာနိုင်ဟုတ်ပါမနိုင်ဟုတ်ပါဗျာနော်ရာယူပါဟုတ်နိုင်ပါဟုတ်နိုင်ပါဟုတ်နိုင်ပါ
không? Quay nãy mà. Quay nãy mà. Quay. Quay nãy. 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 Quay. Quay nãy mà. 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 Nãy quay mà. Nãy quay mà. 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 Quay ยาจ้าเฮ้ยอีสงมาบ่ยาเนาะอ๋ออีจ้าเนาะอ่าบ่ใช่บาดีเนาะอะตะเวอะตะเวจะเซ็นขึ้นอยู่อ่ะอะตะเวจะดิมาเลยอะไปอะละมาเจตุติมาเนาะอ๋อสวัสดีเจตุติมาวาทะโลจ้องมาบาดเลยเนาะ Hello, man.